ကိုပဲအောင်မဆုံးပဲကျွန်တော်ထွက်လိုက်ရေယေရှုခရစ်ရဲ့အနောင်မေရီအကူပဲယူဒီပူကယေရှုခရစ်ရဲ့အနောင်မေရီအကူပဲပြုခဲ့တော်ဘောစာကျတဲ့အကူပဲအရှင်တော်ယေရှုခရစ်အောင်တော်မြတ်ကိုဟမ်ဖော်ရတော်လာဟာလေလုယာယေရှုခရစ်အောင်တော်ကထောင်တော်လာရယေရှုခရစ်အောင်တော်ကလေးရှင်းတော်လာပြီခေအနံကျသူဟဲ့ယေယေရှုခရစ်ကအဘယ်အဘချမ်းမိတော့ဆာအဲ့ဒါပချာဆုံးကိုကျဘောဟမ်အဆိုဒါဆောင်းတော့တာထောင်ပြေတော့တောင်းလဲပမုတ်ကခေမောရှိနေရင်နဲဣသရေလအတရားကျတဲ့ပချင်းနေတာလားဆိုနေတဲ့ချစ်ချစ်ခရီးမောရှိနေရင်နဲအဟောမအကူကိုကျတာထားရဲ့အဟိမောပချက်ကူကိုရပီပေါ်ဧခန္ဓာရလာနမောတုတရားခက်ကအထွက်လိုက်ကြတဲ့မဟုတ်နမောတုတရားခက်လားနမောတုအောင်ခက်နမောတုတရားခက်လားအထွက်လာရေးချာနာတော်ကောင်းကြီးမင်္ဂလာချက်ရအလဲဝခုထွက်တော်ပြလားချက်ဟာလေလုယာအာမင်ပတ်ချာဆုအတူခရစ်တော်ဘုရားအမိနဲ့အခုကူလာပေါ်လေအဆုံးကူလာပေါ်တော့တောင်းတော်ချက်ရမြက်ဖြီးချက်ရအဘောပတ်ချာဆုံးကူလာဟာလေလုယာအာမင်ခါခရစ်တော်ဘုရားနမတာချင်တော့အဆုံးကုလာပေါ်တယ်အခုကုလာပေါ်တော့အဘောပချီအတည်းခရစ်တော်ဘုရားဇေရှုဘူလာအတားလာအထွက်လာရေတဲ့ခရစ်တော်ဘုရားပြက်တာအောင်အဘချမ်းမိတော့ဆာအာမင်ပုရတိကဇေရှုဘူလာအတားလာအထွက်လာရေအတည်းခရစ်အတင်းတော့ပြက်တာအောင်အဘောကဲတော့မအတန်ဒီအတင်းတို့များပုံရပြတနာအလောင်းကျလာထလာရေယေရှုခရစ်ခဘူလာပါခုခအမိမောခယေရှုလေဟေးအလေးစကိုဖော်ကြတော့ရေခေအတင်းတို့ကပြတနာပေါင်းစုံထွေအတင်းတို့ကယေရှုခရစ်ဘူလာသာအာမင်ဟာလေလုယာအာမင်အိမ်မကယေရှုခရစ်ဘူလာအတားလာထွက်လာထွက်လာရေခေအိမ်မကပြတနာအောင်ချစ်လောโอ้ Jesus ตั้งชื่อวิญญาณเซนเต Jesus มีตาสุไนชีฮิพินะเมอตุตะเชนโซตาตะมีญะกะโคไตตาโลอตุชิมวะปะตะนะปะกเวบี Jesus บิลาอะตานอมยาโกเวปะตะนะบาออสเลมาปะตะนะอะเวฮาเลลูยาอาเมนนะฮิงโนฮิยา Jesus คริบิลาตะซะลาปะตะนะเลเมงโกฮยาลุ่นเหี่ยวชินิเนเมงအမောကဲတော့ကျန်တဲ့ပြည့်ချလာသားရေနေဟိနောကယေရှုခရစ်ဘုရားတခအတနေနေသူဟောရအသိနောဘုရားအင်းမကအဟိနောဘုရားယေရှုခရစ်ဘုရားတတဲ့ဆာဟာလေလုယာအာမင်ဖောကတော်နောဘုရားအထူးတပြည့်ပြောက်ပိုင်းလာစကမြေရအင်းကအမေတော်ဝီရဘုရားလိုက်ဥပိုးခမ်ကြရရအဘောလာချင်းဘာတွေပြုတ်ခွဲချလာသားရေဇီစုသူဘောယစီအေဂျီခရစ်တော်ဘူဘောယကံဇီစုသူဘောယစီဘက်တစ်ခရစ်တော်ဘူးတဲ့ပြပါလေအလျာဒူနိုရေမနေပူချာအာဇီစုရောဘူနာထွားချင်တဲ့ပြောင်းဟေရအမေအင်းတကူလာပူတီလာထွားလာယေရှုဘူလာတာကယေရှုဘူလာတာကအမေဘောဘောနဲ့ဘူလာမတားဟေအမေပြတနာဘလောင်းမော်ရေပချေဘူရငေကအမေရတရေအဲ့ဒါဟုတ်ကဲ့ဘောရောအလျာလာဟောင်းပေကိုလီနေအဟိနောသတင်းကယေရှုခရစ်ဘုရားသာအာမင်ဟာခေကခေကျယေရှုရဲ့မေရိကပူပွဲရာအမောချင်းမအသာဟဲ့ချလာထလာရေမြစ်စုချွတ်တာဟဲ့ခါအဘူရလာတီလာဟိအမေဖိကလာတီလာမြစ်စုချွတ်တာဟဲ့ဟေးပူခဲသဝဲမြစ်စုချွတ်ဘရာဟဲ့ဘရာဟဲ့ဘရာဟဲ့ဘရာရောမြစ်စုချွတ်ဟဲ့တာမစ္စတာဂျိုဟီအက်သဲမစ္စတာဂျိုဟီအက်တာယိုဟက်အရင်ခေဘာသာမျိုးမင်္ဂလာဆောင်ပွဲကခေမစ္စတာဂျိုပီနီယောပီယောပီယောပီနီဝေသိုလ်ရောပထမစပြည့်ရေဘယ်မို့ချစ်ပထမစပြည့်ဟာအမဖြစ်မတဲ့အောင်ရဟူးလင်ရလိုက်မစ္စတာဂျိုပီနီယောပထမစပြည့်ရေဒုတိယစပြည့်
ဘောရင်မောပထမစပြည့်ရေဒုတိယစပြည့်ဒုတိယပြည့်ဒုတိယစပြည့်ခပထမစပြည့်ကလည်းပြောရှင်ပထမစပြည့်ရေတော့ပချဲနရဲငဘကထွက်လိခရေတောင်းတော့နရဲလူကလောက်တော့အရာဟောတယ်ရေဟောဟောတယ်ရေဟောခအတစိကေဟေအသေးဘောဖေအသာဘောအယောလီဘောခတောင်းတော့နာပတန်ဘောဟေတောင်းတော့နရဲဘောဘောစပြေဓမ္မစပြေဘောစပြေဓမ္မစပြေပထမစပြေဟောတယ်ရေဘောတောင်းတော့နရဲဘောတောင်းတော့နရဲဘောမြတ်ဘောခဝေဘရီရောဘာတာတရားအမောတရားဘာတာတရားခါအပြောင်းလေးပထမစပြည့်ဟောမရဲတောင်းတော့နရဲဘောမောချေအမောချေဘာတာတရားအေဂျီဂျေဘောယူပီစီဂျေဘောဇက်ပီစီဂျေဘောဇက်စီစီဂျေဘောဟမ်တောင်းတော့နရဲခေခဘာသာတရားအမောချေဘာသာတရားအမောချေဘာသာတရားဘာသာတရားသောင်းတော်နဲ့ရေဟုတ်ကဟောင်းနဲ့အောင်ဘောခအတနည်းဘာသာတရားကနေအန္တရာယ်ပြေလာအပ္ပချမိတယောက်ဆာအာမင်ခေဘာသာတရားအထောမဲ့အောင်ရေအဖွက်လာအဖူဝနီနဲ့အဂျီလာဘတိလာအထောလာရေအတော့တော့ဟညာကွာကေပွေးအချီလာမတ်တဲ့ဘောရောကြာဖေးထလာတဲ့ဘောမဟုတ်တော့ဟဲ့ဘောရောဟဲ့တောင်းစပီဝနီနဲအေယူပီစီကဘာဟာလာထလာရေအမေတောင်းစပီလေးလေးကြည့်ရဟညာဟေးယူပီစီလာဘောတဲ့ဘောကြီးမဟုတ်တော့ဟဲ့မဟုတ်တော့ဟဲ့တောင်းတော့နရဲဘောဘုကဟာအောင်လာထလာရေဘာသာတရားကလေးအမရှင်ကွာเอจิกฤษโภเอะดาฮารออายุไคจิกไลเยเยเตตะลิยิติรอคติชอชอยาอะโวนินเฮปองโวรีลีคะเรอายุเอกีเรอิทราฮิติเรบิกลาฮิติเรจินิงกะเคตะลึตะลึโรยาไคบัวโตจินิงกะเคอายุเนไอบัวนะละจิบายมาเทเมซอเลฮูยาNever walk a g a t e m a k y a n e p e n a m i s b o h w e j i Oh, Tarera, tell me so the hood thing now. So, Gavasa, what ya? Hey, Kokola, get the ya, Bella Pong, ya, Bella Pong, oh ya, the Kurme, Tarasu. So, hey, Sayeli, can you? At the seat, tell me so the h o o Now you pay equal to it.哦天没说那胡来出来了哎一波的。阿弥陀一妈的我比你天没说的比。现在胡哥。阿弥你那么等说的那时候我也走开天没说比呢。阿弥陀呀阿弥陀我你要听这个歌把别人的东西。阿爸罗阿弥陀佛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 卡一年佛红 ,Christmas 多少钱天没说了一点胡啊洗个你。龙娃洗个你。可以看吗天没说话听到第三个。可能有云龙星格拉台啊云龙星格拉台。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 云ကဲမစောပတ်ကူထွာရတောင်တော်ဟဲ့ထွာရအဲအဆူလိုဆံပြေပေါ်ရွေးကြတယ်ဆရာချုပ်တိုင်ရှင်းနဝိနဆူလာကပုတ်ကူပဲအဲ့ဒီတိုင်ရှင်းနဝိနဖရာအရာစိတ်နာတတ်တယ်ဟဲ့ကဘယ်လိုအလုံးတော့
Anybody know? Allow nu. Atau ini na, among we ni ada orang ikut ke? Kami suka tak. Hong bin. Kami suka Hong bin pun tak. Kami suka ni terus pun tak. Lepas itu lagi pun tak. Lepas itu lagi ni ye, kami suka ni tak. Wah yuk yo, epa orang sa? Epa orang sa. Kanji le. Apa ni yang tahu saya? Jual nasi kala saya. Nasi kala. Tengok aku. Tengok aku. Jadi kalau muda, tapi sih nak wino aku, saya menasih jani. Hallelujah. Ha.